Idol Matte Cushion Vitamin C နဲ့ EPA ဝင်တာကြောင့်အသားရေကိုဖြူဝင်းနူးညံ့စေတယ်။အဆိပ်ပြန်ခြင်းကိုလည်းထိန်းပေးတယ်။ SPF 50 PA++++ ပါဝင်တာကြောင့်နေလောင်နံကိုလည်းကာကွယ်ပေးတာမို့နေရောင်နဲ့ရရင်ဝှက်လှလှပပထွက်လို့ရပြီပေါ့။ Camela for healthy skin စိတ်ကူးရတဲ့အတိုင်းဖြစ်တယ်။ဘာလို့လဲဆိုရင်ဒီကဝတ္ထုကဖတ်ပြီးသားဆိုရလေစိတ်ကူးရတဲ့အတိုင်းသူတို့သုံးသွားတဲ့ script တွေကိုလည်းနေချင်းအရင်ကြိုက်တယ်။ပြီးတော့အကြိုက်ဆုံးကတော့အတန်နဲ့setting ပေါ့နော်နေစီလည်းအရင်နားလေတယ်မတော်မပေါ့ဒါပေမဲ့ကိုကွန်ကရုပ်ရှင်ရမ်းကြိုက်တဲ့သူဆိုတော့ဒီ detail လေးရာစာလိုက်ကြည့်ပြတာပေါ့နော်အဲလိုက်ကြည့်ပြတော့သူတို့အတန်မှလည်းတေချာလုပ်ထားမြင်ရတယ် editing mic နေတေချာဖြတ်ထားရယ်ပြီးတော့ setting ပေါ့နော်အဲ့သူတို့တွေမှပါတယ်အရင်ခေတ်ကကားကိုပြင်ကြည့်ရတယ်တော်တော်တန်နေအဲ့ setting နေတေချာလုပ်ထားရတဲ့အတွက်ရင်ထဲကမီကတကယ်မတုဝင်စားလိုက်တဲ့မီနဲ့တထက်တဲ့ကြိုက်လို့ခံစားပါတယ်နေချာမတုကိုကိုဆိုင်နဲ့ရိုက်တယ်လေဗီဒီယိုကားရရအရန်ကြိုက်တာပြီးတော့မတူနဲ့နေချင်းနဲ့ကအဲကိုရီးယားတူတူသွားပူရဲအလုပ်ကိစ္စနဲ့သွားပူတော့မတူရဲ့ပုံ personality လည်းကြိုက်တယ်အကုန်လုံးကြိုက်တယ်ဆိုတော့ဒီကားလေးထွက်လာဒီကားလေးထွက်မယ်ဆိုတော့လေသူ့မှာသူရှင်းထားရဲ့အရင်နေ့အရန်ကြီးရဆောင်နေကြီးတည်းအရင်နေ့တော့စိတ်အားပါလူအားပိုင်းရသူအများကြီးဒီကားကို preparation လုပ်ထားရဆိုတော့လေတည်ရဲ့ပြီးတော့ဒီကားရဲ့ trailer တွေရော interview ရောတေချာအကုန်လုံးနေကြီးကလေးလေးလာထားတော့ဆက်လက်တောက်တာအစားတေချာကိုတကယ်ကိုဆက်လက်ကိုအမြဲတောက်နေသူပုံစံရအောင်သူလုပ်ထားဖြစ်တဲ့အတွက်အရန်အားရပါတယ်အဒီကဘူးလင်းပြောရင်တော့အတူယူမယ်ဆိုတာထက်ရတာတခုပေးရပါတော့ပြီးတော့ဒီဆက်ကားကဒါဆမားရဲ့ဆမိုက်ဂျီရဲ့ဝိထုဆိုတော့ရှင်ထဲမှာရှိပြီးသားမီပေါ့နော်ဒါပေမဲ့ဝိထုမဖတ်ရသေးတဲ့သူတွေကလည်းမီရဲ့ခန်းစားချက်ကလေးကအရင်ကတော့ပြီးတော့နောက်ဆုံးစသိမ့်ပိုင်းကတော့အကောင်ဆုံးပဲအဲ့ဒါတော့အကောင်ဆုံးဝိထုထဲမှာ ਨੇ တော်တော်လေးတူနေပါတယ်နေဂျီဟာကွက်ရေလို့တော့မမြင်ပါဘူးဆိုတော့နေဂျီမှာလူမျိုးဟာကွက်ကိုဝေဖန်ဖို့လဲexperience လည်းမရှိပါဘူးဖြစ်တယ်။ဒါပေမဲ့စာအခုနောက်ပိုင်းစာဖတ်ဖြစ်တယ်။ဝတ္ထုလည်းဖတ်ထားရုပ်ရှင်လည်းကြိုက်တဲ့သူတယောက်အနေနဲ့ကတော့အကုန်ချတော်တော်ခံပြီးလုပ်ထားတယ်။အကုန်ချခံတယ်ဆိုငွေကုန်ကြီးကြောက်အချိန်ရောလူအင်အားရော management ရောအားလုံးတေချာလုပ်ထားတယ်လို့ညီချင်းနေပြီးတော့လူငယ်ရိုက်တာဆိုပြီးတော့အထင်သေးလို့လုံးဝမရဘူးပေါ့နော်။နေကြီးတိတိလောက်ကကင်မရာယူစားရပါလေတော်တော်လေးကောင်းနေပြီးတော့နောက်ခံဘက် background တီးလုံးနေပြီးတော့ဒီလမ်းလျှောက်တဲ့ခြေလှမ်းလေးတွေရေးရိုက်နေတီးလုံးနေရစာတေချာဒီလေးလုပ်ထားတယ်လည်းအများကြီးတွေ့ရပါတယ်။ဒီကြီးကိုပြောထားရဝတ္ထုရေရှိရအခုဝတ္ထုရေကအဲ့လို main ကလေးဥစားပေးဝတ္ထုရေဖြစ်တော့နေကြီးလည်းပါပြောရန်လည်းဝန်တာရေလည်းခုံလူတယ်ဒါပေမဲ့အခုဟာပြောပြဖို့ confirm ဖြစ်တယ်လို့ပေါ့နော်။နေကြီးရိုက်ဖြစ်ရင်တော့နေကြီးအဲ့လိုမျိုး main ကလေး character ကိုအရန် strong ပြရတဲ့ဟာမျိုးနေကြီးပိုစိတ်ဝင်စားတယ်။ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဒီ main ကလေးတယောက်ရဲ့ခံစားချက်ကိုပေါ်လွင်အောင်ရိုက်တဲ့ကားမျိုးဆိုကိုကြိုက်တာပေါ့နော်။ကိုကြိုက်တယ်ဆိုတာအရန် feminist ဖြစ်နေတာတော့မဟုတ်ဘူးဒါပေမဲ့အမြဲတမ်းဟိုမင်းသားကားတွေပဲအမြဲကြည့်ရတော့မင်းသမီးကားလိုမျိုးလေးဆိုလည်းကြည့်ချင်တာပေါ့နော်။မီးဆွေးကောင်မလေးကရက်ဆက်တယ်လို့ထင်ကြပြီမဲ့သူ့ရင်ထဲမှာhidden emotion လေးအများကြီးရှိရလို့မြင်ပါတယ်။အဲမီယိုလာကြီးမဲ့ပရိသတ်တွေအတွက်ကတော့ဒီကြီးပြောချင်တာကတော့ဒါကတော့ဒီဟာကိုတော်ဆွေရဲ့ရင်ထဲကခန်းစားချက်ဘက်ကနေရိုက်ထားတဲ့မီပေါ့နော်။ဒါပေမဲ့ရုပ်ရှင်ကြည့်လို့ရှင်မီရဲ့ရင်ထဲကိုလည်းဝင်ကြည့်ပေးပါလို့မီရဲ့ရင်ထဲမှာကိုတော်ဆွေမပြောဘဲနဲ့ကိုတော်ဆွေမသိရဲ့ရင်ထဲကခန်းစားချက်တွေအများကြီးရှိပါလို့ပြောချင်ပါတယ်။ကနာရီကိုကနာရီနဲ့အပြင်မှာတိတ်မခင်ဘူးနော်။မတုနဲ့အရင်ခင်တော့ဒါဆိုမတုအနေချင်း congratulation လုပ်ချင်ပါရဲ့။ဒါမတုမမေရိုက်တဲ့ဒါဒုတိယကားမျိုးလို့လည်းသိရတယ်။ဒီကားလေးကတကယ်ကိုရှင်နဲ့ထီရဲ့ကားလေးပါ။အထူးသဖြင့်လူငယ်ပရိသတ်တွေကိုပုံပြီးထိမယ်လို့ခန်းစားရပါတယ်။ဒီကားလေးမှာတွေးစရာတွေးအများကြီးနဲ့ကြံပြီးတော့နောက်ဆုံးကြည့်လို့ရှင်အဲ့ကားပဲထက်တွင်းနဲ့မပြီးဆုံးနိုင်မဲ့ကားလေးတစ်ခုလို့နေချင်မြင်ပါရဲ့ congratulation ပါရှင်။ရှိတော့ပါရဲ့။ကိုဘွားကိုလွတ်လွတ်လပ်လပ်နေမယ်။ကိုလှုပ်ချင်တာကိုလှုပ်မယ်။သူများကိုသူ့ရင်ထဲမှာသူမားမလို့ဘူးပေါ့နော်။ तू ကသူသူ့ရဲ့ဘဝကိုသူပျော်ပျော်လေးနေမဲ့ main claim မျိုးအများကြီးရှိမယ်လို့နေကြည့်ထင်ပါရဲ့။ဒါပေမဲ့ဒီလို main claim မျိုးကိုပတ်ဝန်းကျင်ကမြင်တဲ့အတွေးခေါ်ရမတူကြဘူးပေါ့နော်။ဒီ main claim မျိုးကိုခန်းစားချက်ချင်းတူရတဲ့တွေကကြတော့ခန်းစားချက်လို့ရတယ်။မတူတဲ့တွေကြတော့စိုးရဲတွမ်းနေသူလို့ရှင်းတယ်လို့တယ်လို့တွေးရပေါ့နော်။ဒီလို main claim မျိုးအများကြီးရှိပါရဲ့။ဒီကြီးပြိတ္တတွေတော့ကနေကြီးကအခု2018ကုန်တော့မယ်ဆိုတော့နေကြီးပြိတ္တတွေတော့နေကြီးအထူးကြဆုံးတည်င်းကြီးတွေရှိပါတယ်။နေကြီးရုပ်ရှင်ကလည်းဒီဇင်ဘာ14ရက်နေ့မှာရန်သူမကီရဲ့နေကြီးကိုနေမင်းရိုက်တဲ့ကားလေးလည်းထွက်လာတော့မှာပါ။နောက်ဧည့်တဲ့ကားလေးကလည်းဒီနှစ်ထဲမှာတင်မယ်လို့လုပ်နေပါတယ်။အဲ့တော့နေကြီးတို့ကဒီ November နဲ့ December ကစိတ်ဝင်စားစရာတည်င်းနေအများကြီးနဲ့ဖြစ်နေမှာပါ။ဒါကြောင့်လည်းနေကြီးအခုချိန်မှာခဏလေးနားထားပါဘောနော်။ဘာလို့ဆို Paris ကလည်းပြန်လာရုပ်ရှင်လေးထိုင်နေတော်တော်လေးပြင်မယ်နော်။အခုချိန်မှာနေကြီးခဏလေး break ယူထားတယ်။ဒါပေမဲ့ November လ first week လောက်ကနေစပြီးတော့တည်င်းအများကြီးကြာတော့မှာပါလို့ Chili စေအရင်အတက်မဲ့တည်င်းနေအများကြီးရှိပါရဲ့ရှင်။ Okay ပါရှင်။အခုနေကြီးကဒီမီရုပ်ရှင်ကားကြီး press ကိုရောက်နေပါတယ်။နေကြီးကလည်းကြည့်ပြီးပါပြီ။နေကြီးကလည်း blog မှာရေးမှာဖြစ်ပါတယ်။ပကြည့်ရတဲ့ပရိသတ်တွေအကုန်လုံးပိုက်ကိုမတူပရိသတ်ပဲဖြစ်ဖြစ်ဘသူပရိသတ်ပဲဖြစ်ဖြစ်ရုပ်ရှင်ကိုစိတ်ဝင်စားတဲ့သူတွေအကုန်လုံး main ကလေးတွေရဲ့ character ကိုစိတ်ဝင်စားတဲ့သူတွေအကုန်လုံးနေကြီးလာကြည့်ပါလို့နေကြီးတရားဖိတ်ခေါ်ပေးလိုက်ပါတယ်။